ကျွန်တော်ကြောင်းသားဘုရားမှာတကယ်ချင်းတယောက်ဖုတ်မှာရုံးကြီးရုပ်တွေကြီးတော်တွေ့လိုက်တယ်အတူဆွဲလာကိုကျွန်တော်တော်တော်ကိုအားကြတယ်ကြောင်းမှာဆွဲတဲ့ရုပ်တွေငှက်တွေကိုကျွန်တော်ကောင်းကောင်းလေးဆွဲနိုင်တယ်ကြောင်းရုံနဲ့ရုံးကြီးနဲ့လည်းမတူရုံးကြီးကပို့ပြီးအနုစိတ်တယ်ဆိုတော့အဲ့မှာကျွန်တော်ကိုယ်တိုင်ရုံးကြီးကိုအစရွေးပြတာဒီကြောင်းနေပါလေ ကျားရည်ရဲ့နီးစနစ်တိုင်းပဲကျွန်တော်သွားတယ်အဆင့်တိုင်းကိုတည်စီကိုအခြေခံထားပြီးတော့ကျွန်တော်သုံးတယ်ချိန်ကြတယ်ရင်းနှီးမြုပ်နှံမှုများတယ်ဒုမြင်လဲကျွန်တော်ကျွန်းထဲကောင်တစ်ခုဖြစ်ပေါ်ရအတွက်ကျွန်တော်ရင်းတယ် ကောင်းတစ်ခုဖြစ်ဖို့ဆိုရင်ကျွန်တော်စပြီးတစီတော့ရတယ်တစီတော့ပြီးရင်လည်းတစီတစ်ထက်ကိုတပတ်အချိန်ပေးရတယ်မြေရောက်ခန်းထဲမှာအချောက်ခံဖို့အတွက်တစီတော့ရင်ရာသီဥတုတန်လည်းမကြောက်ဘူးလို့ရေနဲ့ဆေးရင်လည်းတစီဒီပဲ့သွားခြင်းကျိုးသွားခြင်းပျော်သွားခြင်းမရှိဘူးဒါကြောင့်ကျွန်တော်တို့ရည်သွေးကောင်းခြင်းကျွန်တော်တို့တစီကိုအဓိကသုံးရတယ်တစီထက်ခါထက်ခါထက်ရည်များများသုံးနဲ့ယွန်းတဲ့ဒီ ကောင်းဆုံးနဲ့မှာသူပါသွားပြီဒီချိန်ပြည့်ပြီမှကျွန်တော်တို့ဒီဇိုင်းဘက်ကိုကျွန်တော်တို့စတင်ပြီးရောက်လာတယ်ဒီဇိုင်းဆွဲရတယ်ဒီနီးတွေကိုထိမ့်ဖို့ရတယ်တကယ်မလွယ်ဘူးတားယုံကန်တယ်ဒီနီးတွေတိုင်းမှာသွားရင် ချက်လာတဲ့နေ့ကြားတယ်ဒါပေမဲ့ကျွန်တော်လုပ်တယ်ညီမမှုကိုထိန်းတာပေါ့ထိန်းသိမ်းတဲ့တယ်ချင်လို့ထိန်းတာပေါ့ဒီရွံ့တဲ့ကောင်တစ်ခုထွက်ဖို့ရအတွက်ဒုတိယတစ်ထဲနဲ့တော်လို့မဖြစ်ဘူးကျွန်းထဲပေါ်မှာဆက်ဆက်နေတဲ့လူတွေအားလုံးစေနာနဲ့လှုပ်ပြီးတော်မသာရွံ့တဲ့ကောင်တစ်ခုဖြစ်တယ်အားလုံးရဲ့အနုပညာဖန်တီးမှုအလိုပဲပြောရမှာပဲ